မင်္ဂလာပါရှင်။ဇန်နဝါရီလ16ရက်ကြာပြီနေ့ရှရန်ခွေရန်ကုန်တခွေသတင်းစုံလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့သတင်းကတော့ပြည်အောင်စုဝင်ကြီးဦးမောင်မောင်အောင်မြန်မာတရုတ်ချစ်ကြီးရဲ့ခေါပြူညာသာစားပွဲသို့တရုတ်မှစကားပြောကြားတဲ့သတင်း။ယခုအခါမတမာသူဖြတ်သမားများကမြန်မာတရုတ်ချစ်ကြီးပြပြအောင်သတင်းမှများထုတ်လင်းကကျိုးဝန်းဆောင်ရနေပါကြောင်းမိတို့ပင်ဖြစ်စေမိမိတို့အတူတကွချစ်ကြီးရင်းနှီးစွာအနာဂတ်ကောင်းများကိုတည်ဆောက်သွားမှာဖြစ်ပါကြောင်းပြန်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမမအောင်ကဇန်နဝါရီ16ရက်ညနေပိုင်းကမြန်မာတရုတ်ပူးပေါင်းဆက်ဆံရေးဗဟုအသင်းကကျင်းပတဲ့မြန်မာတရုတ်ချစ်ကြည်ရေးဂုဏ်ပြုညစာစာပွဲသို့တက်ရောက်ရေးနှုတ်ခွန်းဆက်စကားပြောကြားရမှာထည့်သွင်းပြောကြားခဲ့ကြောင်းသိရပါဗျ။အဆိုပါဂုဏ်ပြုညစာစာပွဲသို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းနှင့်ဝန်ကြီးများမြန်မာနိုင်ငံဆိုင်ရာတရုတ်ပြည်သူသမ္မတနိုင်ငံတန်ယုံမှတန်မှုကြီးမစ္စစ်ချောင်လီတရုတ်နိုင်ငံငြိမ်းချမ်းရေးနှင့်ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းမှမစ္စတာရွှေချန်ခေါ်နှင့်ချစ်ကြည်ရေးအဖွဲ့ဝင်များမြန်မာတရုတ်ချစ်ကြည်ရေးအသင်းဗဟုဥက္ကဋ္ဌနှင့်မြန်မာတရုတ်ပူးပေါင်းဆက်ဆံရေးအသင်းနာယကဦးတင်ဦးနှင့်တာဝန်ရှိသူများတက်ရောက်ကြရလို့သိရပါပါရှင်။ဒီသတင်းကိုတော့အောင်မြင့်ကပေးပို့လာတာပါ။ဆက်လက်တင်ဆက်မယ့်သတင်းကတော့ကြောက်တန်းမြို့နယ်တွင်ကံပြောင်ဆမ်းမြကျွော်မှဒေသဖွံ့ဖြိုးရေးကွင်းစင်ဆောင်ရွက်တဲ့သတင်း။ရန်ကုန်တိုင်းဒေသကြီးကြည်လည်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနတနိဒာကြီးဦးစီးမှုညွန်ကြိုင်မှုဦးကျော်လင်းတန်းတန်လင်ခိုင်ဦးစီးမှုနယ်ဖွဲ့ဟာဇန်နဝါရီလ18ရက်နေ့ပိုင်းကကြောက်တမ်းမြို့နယ်ကံမြောင်ဆမ်းမြကျွော်ဖုန်တော်ကြီးကျောင်းတွင်ဒေသနေပြည်သူများနဲ့တွေ့ဆုံပြီးမိမိကျွော်သက်ရှင်တရားလှပရေးနဲ့စစ်စီယုံဆောင်ရွက်ကြရန်ဆွေးနွေးမှကြက RBF စီမံကိန်းဖြင့်ဆောင်ရွက်နေတဲ့ CB ဝန်ဝင်မြေလုပ်ငန်းရွှေသိန်းနွေကမ္ပဏီလီမိတက်မှတိုင်းဆွေရဲမုံဝေဖြင့်ဆောင်ရွက်ပြီးသောကျွော်တွင်အုပ်ရင်မြောင်းနဲ့ကွန်ကရစ်လန်ခဲခြင်းလုပ်ငန်းကျောက်တန်းမြို့နယ်ကျိလက်ဦးစီမတာဝန်ယူဆောင်ရွက်နေသောဂါလန်2400ဆန့်စင်မြင်ရေစင်းနှင့်ရေမီတာ50လုံးဆောင်ရွက်မှုလုပ်ငန်းစမတ်ဘေးလေးစီမံကိန်းဖြင့်ဆောင်ရွက်ရရှိသောကျေးရွာပိုင်းခံမသို့သွားသောကွန်ကရစ်လန်ခင်းနေမှုလုပ်ငန်းရွှေသိမ်းနွေခံမီလီမီတာမှပါရာကြီးကျေးရွာကုန်းထုံမြေသားလန်လုပ်ငန်းဆောင်ရွက်မှုများအားဝင်စစ်စစ်ကြည့်ရှုကြကလုပ်ငန်းလိုအပ်ချက်များပေါက်ဆက်ဆောင်ရွက်ပေးရလို့သိရပါသည်ဒီသတင်းကိုတော့တန့်စင်ထုံးကပေးပို့ထားပေးဖြစ်ပါတယ်ရှင်နောက်ဆုံးနေဆက်မဲ့တဲ့ရင်ကတော့အလုံမြွနေရင်တက်ကြီးပွားများအားကျမ်းမာရေးစစ်ဆေးကူတာမှုများဆောင်ရွက်တဲ့တဲ့ရင်ရန်ကုန်တိုင်းဒေသကြီးအလုံမြွနေပြည်သူ့ကျန်းမာရေးဦးစီးဌာနဟာမြို့နယ်တွင်ရှိတက်ကြီးပွားများအားသွေးတုပ်နဲ့စီကြိုရောဂါစစ်ဆေးကူတာမှုပေးခြင်းကိုဇန်နဝါရီ18ရက်နေ့နံနက်9နာရီကဆောင်ရွက်ကြတယ်လို့သိရပါဗျ။ကျန်းမာရေးစောင့်ရှောက်မှုပေးရာတွင်သွေးပေါင်ချိန်တိုင်းတာခြင်းနှလုံးခုန်နှုန်းများစမ်းသပ်ခြင်းစီကြိုရှိမရှိစစ်ဆေးခြင်းများနဲ့သွေးတို့စီကြိုယောဂနဲ့ပတ်သက်တဲ့ဆောင်ရွက်ရှောင်ရွက်ကျန်းမာရေးဗဟုသုတများမှာကြားကြပြီးတက်ကြီးဘဝ65ဦးအားကျန်းမာရေးဆောင်ရှောက်မှုပေးကြရလို့သိရပါပါရှင်။ဒီသတင်းကိုတော့တင်းတင်းချိုကပေးပို့လာတာပါ။ရွှေရံခွေရန်ကုန်တခွင်သတင်းစုံလေးကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ကြည့်ရှုဝါပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။